ဒီနေ့ဗီဒီယိုလေးကတော့တင်အတွက်ကမကွန်အကိုပြည့်နေပြီတင်ရဲ့လိမ္မာဘောကိုပြည့်နေပြီလေထိတဲ့အစားသာကပြောင်းဖြစ်ပါတယ်ဒီနေ့ချက်မိုင်းနဲ့ချက်မိတ်ဆိုင်ရာအကျဉ်းပြည့်တဲ့များကိုမျှဝေပြီးလို့ဆိုရယ် URI Bounty ဆိုင်မှာပြောင်းနေကြည့်ပါတယ်ဒီနေ့မှာတင်အတွက်အထူးတွေ့နေတော့အကြောင်းအရာတွေရှိပါတယ်တင်ရဲ့လိမ္မာဘောကိုပြည့်တင်ပြည့်နိုင်တဲ့အထက်အစားသာကမျိုးကြောင့်ဒီနေ့တော့မှာဖြစ်ပါတယ်အဲ့ဒီလိုချက်ချင်းတော့အထက်တန်တွေအတွက်တင်ရဲ့ပြည့်တင်ပြည့်နိုင်တဲ့အကြောင်းအရာတွေကိုဆွေးနွေးတော့မှာဖြစ်ပါတယ်ကျွန်တော်တို့မစားဘူးကျွန်တော်တို့ရဲ့နောက်ဆုံးထဲဒီလိုများကိုလက်မလို့ဖြေဖို့အတွက်လက်ရင် subscribe ပြီးဒီက notification ထောင်းလောင်းလေးကိုလည်းထိတ်ချက်ပြီးတောင်းဆိုချင်ပါတယ်။ comment ကျွန်တော်တို့နံပါတ်၄ကမ္ဘာစန္ဒာတူမှုအတွက်ခေါ်အမြန်ကြည့်နေတဲ့စာစာတွေကိုအမြန်စတင်ကြပါလို့နံပါတ်၄ dark chocolate ဟုတ်ပါတယ်။နဲ့ရောင် chocolateChocolate ကချုံမြင့်ရဲ့အရသာတစ်ခုထက်ကိုယ်ကျိုးဖြစ်စေနိုင်ပါတယ်။ဒါ Chocolate တွင်ဖြစ်ကံတဲ့ကိုသိနေပြီးရဲ့ Anthomine များကိုထုတ်လုပ်ပြီးသူစီစီမှုကိုအားကောင်းစေပြီးသက်ပေါင်းများပါဝင်တော့ကြောင့်၎င်းကိုပြည့်ပြည့်စုံသောအစားအစာအဖြစ်အသိမှတ်ပြုနိုင်ပါတယ်။နံပါတ်1 Avocado Property Property ဒီခွင်းဒီမှာစက်မိုင်းနဲ့ညီညွတ်တဲ့အစီရီပါဝါမီတွဲလက်ပတ်မှုကိုအောက်မှစီးစွမ်းအင်အဆင့်ကိုမြင့်တင်ပေးနိုင်ပါတယ်။ထို့ပြင်၎င်းနဲ့ဗီတာမင် E မြင့်မားစွာပါဝင်ပြီးတဲ့ရဲ့ကမ္ဘာဖောင်းအားကိုမြင့်တင်ပေးပြီးအကျဉ်းများပါတယ်။ခုနံပါတ်3ကိုပြလိုက်ကြည့်အောင်နံပါတ်5 5 star ဆိုပါပျော်ပြောင်းသောတတော်များများဒီတို့ဤစေဝါဆိုင်ရာကုန်တက်တင်များကြောင့်ပြည့်ဝကြောကြာပါသည်။ကျွန်တော်တို့ဒီ Daily Strong ဖုတ်လို့မှုအတွက်အရေးပါတော့တက်ကြည့်ချက်ဖြစ်ပြီးဇင်းတက်ကြတော့ပါလိမ့်။ကမာကောင်စားခြင်းကအချစ်စံတန်းအတွက်စိတ်ခံစားချက်ကိုအပြည့်ဝပြီးနိုင်ပါတယ်။ဒီအပိုင်းလေးကိုပြောတော့ကြအောင်ကျွန်တော်တို့ရဲ့အစိုးရမြောက်ကမာကောင်ကဒီအစားကအိမ်ကြီးကိုချောင်းမှာရှိတော့ရှိနိုင်ပါတယ်။တို့အပိုင်းလေးစက်တုံမြူ Romantic ညတာအတွက်အကောင်းဆုံးရွေးချယ်မှုမဟုတ်ပါနဲ့။ကျတော်ဒီမှာသိစိစိမှုတို့စီဒီလေလံဆိုင်ရာဆန်းဆောင်ကိုပြည့်နေပြည့်နိုင်တဲ့ Alison ပေါ်လာပါတယ်။ဒါကြောင့်နှစ်ယောက်စလုံးပြေပပပါညလောက်ထိန်းချလိုက်ပါတော့။နောက်ဆုံးကျွန်တော်ရဲ့နံပါတ်5ဝတ်တာမလို့ခေါ်တဲ့ကျွန်တော်ဖရဲပြီးဖြစ်ပါတယ်။ဒီတတိမှာဒီလိုကတော့အလုပ်တော့ပုံနဲ့ဒီတဲ့သူတို့တွေကိုပြေလျှော့ကြည့်တဲ့စစ်ထရလင်းသူခေါ်တဲ့အမိုင်းရင်းအစစ်ပေါ်လာတယ်။စစ်ဆန်ဆောင်ရီကိုမြင့်တင်ရန်တဘာဝနည်းနဲ့တူတယ်ဖြစ်ပါတယ်။ဒါဆိုဒီအခုခိုက်တန့်တွေအတွက်တင့်ကိုပြည့်ပြည့်စုံနေဒီနိုင်တဲ့သူတို့ရဲ့ထိတ်တဲ့အစားအစာ၅မျိုးကိုတင့်တော့ရှိနေပါပြီ။ဖြစ်ကျင်တဲ့ဆရာကောင်းတဲ့လင်းမျိုးဘဝကိုထိတ်တိတ်ထားဖို့လက်ထားတဲ့အစားတောက်ကိုစက်မိုင်းနေမြို့တဲ့နေထိုင်မှုပုံစံကမရှိဖြစ်လို့တည်းဆိုတော့ပြတိရလိုက်ပါဒီစောင်းကြည့်ကြည့်ပေးမိပြည့်ရဲ့အတွက်အားလုံးကိုအုံခဲ့ကြည့်ကြည့်ကြပါရစေဒီဗီဒီယိုကဒီအတွက်ထောက်ပြဖြစ်ခဲ့ပါကလိုက် subscribe ပြုဖို့တောင်းဆိုချင်ပါတယ်တက်တငယ်ချင်းများကိုလည်းမျှဝေကသင်ရဲ့အကျိုးအမြတ်ကိုလည်းအောက်မှာ comment အထည်ပေးနိုင်ပါတယ်အားလုံးပဲဒိမိဘဝအတွက်ပြည့်ပြည့်စုံတဲ့ဘဝကိုကိုယ်စီပိုင်ဆိုင်နိုင်ကြပါစေ